เราพูดแบบตอนนั้นสักเข้าตรงเสร็จเราชิมเขาไทยเราอารมณ์เนี่ยอารมณ์อย่างแต่พัฒนาอารมณ์ลายอะไรเราชิมกันบุเรเขาอารมณ์เนี่ยได้ชิมเลยโอ้เปลี่ยนเลยชิมเลยไทยเราแล้วไปด้วยตรงนี้เนี่ยซาซาเนี่ยใจเลยชิมเลยไทยเราเปลี่ยนเลยชิมเลยฉะนั้นอย่างเราไทยอารมณ์ไทยเนี่ยจะมาไม่ได้สักไทยเนี่ยจะอย่างมันเซ็งมันเซ็งเนี่ยเขาจะเราตอนนี้เนี่ยใจเดียวโอ้ ดีอาซาซาเลยใจเดียวเปียวช็อปปิ้งแล้วก็เนี่ยดีมั้ยเป็นนี่ไอ้เนี่ยโอ้โหยี่ผู้แก่ตัวปฏิยาเราอากงเราจะน้อยใจเนี่ยเราเลยอาซาเขาเพื่อนใหญ่มาเป็นเนี่ยตอนเนี่ยตรงเนี่ยเป็นเนี่ยใจสุดท้ายตัวเพื่อนใหญ่เนี่ยมาไทยมั้งบางก็เราขนาดขนาดยาวเด้อที่เราผู้แก่ใจเด้อโอ้ผู้แก่กันเลยก็จะเป็นนี่ไอ้พี่เด้อโอ้พ่อผู้ด่าบางก็เย่ผู้แก่เย่เรานอนเย่ปฏิยาทำไปตัวเพื่อน ไทยซาซาหมาว่ากงลงใจกันว่าไอ้กงลงใจเด้อเออเขาอยากมีตุ้งเรื่องอะไรหรือว่าเช่นอย่างผมอยากใจเกี่ยวกับภาษาชีสอบตันสอบตันสอบตันอันนั้นกุ้ยเตี๋ยวกุ้ยเตี๋ยวเนี่ยไอ้เรื่องสอบตันเนี่ยวันนั้นไทยไทยอ่ะประเทศใดไหนประมาณเนี้ยประเทศใดเนี่ยบรรลุกว่าจะถึงนั่นสิเลยมั้งประเทศส่วนโอ้โหกงลงเราติดดูว่าประมาณเนี้ยประเทศใดเลย เราแบบไทยเอาปริตเตอร์เลยติดดูว่าอากงเราเราแต่ก็เราตัวเราเอาไปอนุปัญญาชินตัวเนาะอากงเราเออตัวเราเชิดอนุปัญญาชินเนาะโอ้ปลุกเบี้ยมเลยตัวเราหนีเนื้อส่วนเลยเตี้ยวสองดาเตี้ยวแท้จะโน้ตเตี้ยวแท้เตี้ยวสองมีดาเอาเอาสอรี่ปลุกเบี้ยมเลยตัวเราหนีเนื้อส่วนโอ้โอ้บอกว่าตัวเราอาไปอนุปัญญาชินส่วนเลยกูเตี้ยวแท้จะโน้ตหนีเนื้อตัวเราจีไรเหมือนส่วนเลยปริตเตอร์อารมณ์ว่าโอ้มาตะคุบันตะคุบแท้แบบบ่เนาะตอนนี้อาเป็นเจ
ကျောင်းလေးမြန်မွေးထားတာရှိတယ်လောလောဆယ်တော့ကျောင်းတွေပဲရှိတယ်အရင်တော့ကျတော့အဲတိန်ငယ်မွေးရယ်ဖောင်းမွေးရယ်မွေးမွေးရယ်ကျွတ်မွေးရယ်ဟန်စတောင်းမွေးရယ်ရှူဂါဂရိုက်တာမွေးရယ်ပြီးတော့ဘီယာဒရက်ကွန်မွေးရယ်ပြီးတော့အော်တိုပတ်တွေမွေးရယ်အဲရှိတဲ့အများကြီးနိုင်မှာမဟုတ်ပါဘူး ဘာလို့အဲ့လိုမျိုးသူစားလေးစားရင်းလို့မရတာပါလဲ။ဟိုကဘာလို့ကျွန်တော်ကိုယ်တိုင်ကအရင်ကတည်းကအဲ့လိုသူများဟိုဘယ်လိုပြောအိမ်မွေးတလိမ့်ဆန်လို့တတ်မှတ်ထားတလိမ့်ဆန်မဟုတ်တဲ့အကောင့်တွေပုံမွေးတာများတယ်။အဲသူတို့ကလည်းတလိမ့်ဆန်တွေပဲ။အဲ့တော့ဟိုပြီးရင်သူတို့အပြုတ်မှုတွေကျွန်တော်ကပို့ချစ်တယ်။အဲတခြားအိမ်မွေးတလိမ့်ဆန်တွေတက်အောင်ပြီးတော့အဲ့လိုမျိုးသူများရောင်းနေဆိုတဲ့အက
ဘာမလုပ်ခဲ့ဘူးចောင်းသားအဲ့ချိန်ကတော့ចောင်းသားဘာလို့ဆိုအခုကကျွန်တော်အသက်က20နှစ်ကျွန်တော်မော်ဒယ်ဆက်လုပ်တဲ့အချိန်ရယ်ဆက်ရှင်နဲ့ဘယ်လိုဆိုတော့အသိမကြသေးဘူးဟုတ်အဲ့တော့ဒီအလုပ်တစ်ခုပဲလုပ်လာတယ်ဟုတ်မော်ဒယ်ဘယ်လိုဆက်လုပ်လဲဆိုအမေကမော်ဒယ်ဖြစ်စေချင်တယ်ဖြစ်စေမော်ဒယ်ဆိုတာထက်တရုပ်ဆောင်မင်းသားပါနော်သူကဖြစ်စေချင်တယ်ဖြစ်စေချင်တဲ့အခါကျတ
ွာအခုတော့ရုပ်ရှင်ရိုက်ဖို့ရှိပြီလားအဲ့ရှိပြီခင်ဗျဟိုပါပေါ့ Brick Empire Production နဲ့တုံ့ကန်ချူထားတယ်ဟုတ်ကဲ့ဟုတ်တယ်ဒီမှာနိုင်ငံတွေမှာပဲရိုက်နေတာနော်အော်သူကမြန်မာပါတယ်ထိုင်းပါတယ်တရုတ်ပါတယ်ပြီးခဲ့တဲ့လုပ်ငန်းနှစ်ပတ်လောက်ပေါ့ကောနော်အရင်ကရှင်းများပါတယ်ကိုယ့်ရဲ့တက်ပုံများအဲ့တော့တည်လာထိုင်းနိုင်ငံတွေမှာအော်ရဲတည်တယ်ခင်ဗျဒီနေ့မှာတော့ကောနော်ထိုင်းနိုင်ငံမှာတော့ family နဲ့မှာလုပ်မယ်ဆိုတော့ဘယ်လိုခံစားရလဲအာအရင်လည်းပြောတယ်အဓိကပြောတယ်ဆိုတော့ဒီပြိသက်တွေနဲ့ထိုင်းပြိသက်တွေနဲ့အဲ့လိုရင်းနှီးနှီးတွေးဆခွင့်ရတာပေါ့နော်အဲ့တော့အဓိကပြောတာခင်ဗျဟုတ်ထိုင်းနိုင်ငံမှာဖန်ရက်ရှိနေဆိုတော့တည်ရကြပါလားမကြတော့ဘာလောက်ပဲရှိမှာတပတ်လောက်ပဲရှိအောင်မမအခြားတဲ့အချိန်ကနိုင်ငံထိုင်းနိုင်ငံ fan club နေတော့ကြူလာတယ်အရင်စောတဲ့အခါကျတော့ဟိုကျွန်တော်လေလာတဲ့အချိန်ကအရင်စောတယ်စောတဲ့အခါကျတော့အဲ့လိုပေါ့လာတဲ့ပြိသက်တွေတော့လာတယ်ဟိုဘယ်လိုမျိုးအများကြီးတော့မဟုတ်ဒါပေမဲ့ဟိုအရင်ချစ်တဲ့အလုံးထိုင်းထိုင်းပြိသက်တွေပေါ့ဟိုမှာပြန်ညာတော့ပြီးတော့ live လဲနေကြတယ်ဟောအဓိကတော့ကိုကမြန်မာနိုင်ငံလူမျိုးကိုနိုင်ငံကအဲ့လိုမျိုး overseas ကအဲ့တည်းလာရင်ကျွန်တော်တို့ကအရင်ဟိုပြောတယ်မြန်မာလူမျိုးရဲ့အရင်ကတည်းကဒီစိတ်ရင်းခံကိုကူညီတတ်တယ်ချိန်မေးတတ်တယ်အဲ့လိုမျိုးပေါ့အဲ့ဆိုတော့တကယ်လို့ပြည်သက်တွေအနေနဲ့အဲ့လိုမြန်မာနိုင်ငံလာလည်မယ်ဆိုရင်မြန်မာနိုင်ငံမှာတကူးကြီးဖြစ်ရတယ်အများကြီးရှိတယ်ပြီးတော့
ဒီတကယ်လာပါတဲ့ရှုခင်းနေလည်းအများကြီးရှိတယ်ဟုတ်ရှိလားချစ်သူရှိလားအော်မရှိဘူးဗီဇာနဲ့ပြတ်သွားတာတစ်နှစ်ကျော်လောက်ရှိတယ်အဲဒါရှိရဲ့ fan club ဘာများပြောချင်လဲဗာများဖိတ်ခေါ်ချင်တာရှိတယ်ဟုတ်အော်ဒီပေါ်နော်အနုပညာလုပ်တွေကိုဒီထက်မကကြိုးစားပြီးတော့လှုပ်ဆောင်သွားမယ်လို့အမရဲ့ရှိလဲနားလည်ပေးကြပါတော့ကိုကိုကဟိုလာပြီး follow လုပ်လို့ရှိရင်တင်ရမှာ follow လုပ်လို့ရတယ်ဗာတွေတော့လေဆိုရှင်ဟုတ်အာကျွန်တော်အဓိကအသုံးပြုတာ Facebook နဲ့ Instagram Instagram တော့သုံးတာတိတ်မချသေးဘူးအဲ Facebook မှာလည်း Ping တကုံဆိုပြီး P A I N G Ping T A K H O N Ping တကုံဆိုပြီးအာ follow လုပ်လို့ရခင်ဗျာစာပို့လိုက်ရခင်ဗျာတကယ်လို့ကျွန်တော်ညီနေချင်းချင်းအားလုံး reply ပြန်ပါမယ်ဟုတ်ပါဘူးခင်ဗျာခဘုနာခ